fight ကြီးရပါ ဒီနေ့ကောင်လာပါလေဒီနေ့နဲ့ဒီနေ့လည်းခိုင်းတယ်လက်ရှိရတယ်ရှိနေတယ်နည်းနည်း line လိုက်ရှိဒီကနေရရှိဒီနေ့နေပြီလားရစလိပဲအောက်ပြကြတယ်ပြပါလိမ့်အတလိတော့ဒီကစလိဘယ်လိုလာယူသွားမင်းတို့ကလည်းပြန်ပွဲဆောင်းမှလားဘိန်းစားမှလားအေးရတော်သူ့ရကောင်ပွဲဆောင်းလိုက်ကနေလည်းနေနေဒီတေးကြီးက60ရကြမှာဒီလားတော့လိုင်းကောင်းမယ်ဟုတ်တယ်ဟုတ်သားရလာတော့ခဏဒီတိုင်းမှာကြောက်လို့ကျွန်တော်တို့ mastery game 2ပွဲစဉ်လေးပြန်လဲစတင်လို့လာရွေဖြစ်ပါတယ်ဖက်မှာတော့ team 1လားဖက်မှာတော့ team BS8 တို့ရဲ့ဘေးနံပါတ်2ပွဲစဉ်လေးဆိုလို့ရှိရင်တော့စတင်လို့လာရွေဖြစ်ပါတယ်မလုပ်ပြလိုက်နော်မင်းအားလုံးလုပ်ပြဘေးရတော့ဆိုးတော့မဆိုးဘူးဗျကျွန်တော်တို့ကျုံးမယ်ဆိုလို့ရှိရင်လည်းကျုံးလို့ရတဲ့ data ရှိပါသေးတယ်ကိုဒီပတ်လေးတွေနောက်ထားရင်းနဲ့ပဲအော်လေးမှာလည်းကရီးနဲ့အရီတဲဘာမှလုတ်ပြတ်သွားမလဲဒီဘက်ကကရီးမမမျက်နှာတကပါဘာလုတ်သွားမလဲဒီဘက်မှာလည်းကရီးဟယ်ရီအရီတဲဟယ်ရီဘာမှလုတ်ပြတ်သွားမလဲဆိုတော့ဆက်စောင့်ကြည့်အောင်ဆရာကိုဆွဲထားတယ်ဘောလေးမှာတော့ရေးပြီးချင်းချင်းကတော့တယ်လေးလေးကြောင့်ဖြစ်နေဆိုရမှာပဲတကယ်ကိုကောင်းတဲ့ DSH ရေးပြီးလိန်လာလေးဂျူလီယန်ကတော့တကယ်ကိုပဲ YK လေးကိုဥဆောင်ထားခဲ့ရဖြစ်ပါတယ်တစ်ဖက်မှာတော့ပြန်ကြည့်ရမယ်ဆိုလို့ရှိရင်တော့ဒီမိုဝင်တာအသင်းကတော့အားလီပြန်တော့နည်းနည်းတော့နှိမ့်နေတယ်နည်းငယ်လေးတော့ပြန်နှိမ့်နေဆိုတော့ကြားမှာဂျူလီယန်ဘာလေးလုတ်ပြတ်သွားမလဲဘာလေးလုတ်ပြတ်သွားမလဲတစ်ချက်တော့ပြန်ကြည့်အောင်ဒီမော့ level 4ရောက်ဖို့တော့သူတို့တင်းနဲ့လုံနေတဲ့ကြားမှာပဲကျွန်တော်တို့ချက်ဆောင်ကြည့်ရမယ်ဆိုတော့ကမင်းမလည်းရှင်နေကတိတ်တော့မလာဘူးသွားပြီးတော့ level ခွဲလိုချင်နေတဲ့ဒီဘက်ကဒီမိုဝင်တာတင်းသားတွေကိုချက်တော့စောင့်ကြည့်ရမယ်ကျွန်တော်တို့ဒီ free level ခွဲယူပြီးတော့ကျွန်တော်ဘယ်ကိုသွားမလဲဆိုတာလည်းချက်ကြည့်ရမယ်ဆိုတော့အပေါ်လေးမှာတော့တကယ်ကျိတ်နဲ့လုံနေတဲ့ဒီအိုးပြန်ချတယ်နောက်ဆုံးတော့ဂျူလီယန်လေးပဲပြန်နေသွားရင်တော့ 1/1 1/1 trade လေးပဲပြန်ပေးထားရတယ်ဗျဆက်မှာပြေးပြီးတွေကြာသွားတယ်နောက်မှာတော့ဗတဲကတော့မပြီးဆုံးသေးဘူးဆိုတော့ကအမှကျန်ငယ်မြင်းခေါ်လီယိုမမြင်းခေါ်ပြီးတော့ပြန်ပြီးတော့ဘတ်သွားတယ်သူ့အနေနဲ့လည်းဘတ်မှာတော့ရမယ်ဗျတာတပတေကြီးကပြန်ထွက်လာပြီဆိုတော့ကျတော့စင်းတော့မပြေဘူးအဲ့တော့ဘာလို့များထပ်ဖြစ်သွားမလဲတာတပတေမှာတော့ဂျူလီဖထရင်းကတော့ကျွန်တော်တို့ဆရာရေးဘာလို့များလှုပ်သွားမလဲတာတယ်တော့တိတ်တော့မလှုပ်ရှင်သေးဘူးနဲ့လေဒါပေမဲ့ဝင်လာတဲ့အသင်းတွေတော့ဆက်ပြန်ကြည့်နေဆိုတော့ဆိုတော့ဖတ်တွင်းကတော့ပြက်သွားခဲ့ပြီကျွန်တော်ပြောနေတဲ့ကြားမှာပဲလက်လွတ်မခံဘူးတချမ်းကိုတန်းကိုပြက်သွားတယ်ဆိုတော့မှနောက်မှာတော့ပရမစ်လေးနဲ့ပဲဗတဲကတော့လက်ပြောင်းတွေပြန်ပြစ်သွားပြီဆိုတော့ကဲဂိမ်းတို့ကတော့ BS အနေနဲ့ပဲဖြစ်သွားမလားဗတဲကတော့ဒါပေမဲ့ရှိသေးတယ်ဆိုတော့မှပရမစ် RT ရှိနေတော့ကျတော့ဘက်မှာကောင်တာတက်လတီနာလေးကလည်းပြန်ဖွင့်ပေးထားတယ်ဆိုတော့ကဘလုံးမတော့ရမှာတော့မဟုတ်ဘူးဆိုတော့ပြောနေကြားရတယ်ပဲကျန်ခဲ့ရှိတဲ့ဗတဲနဲ့မရှိတဲ့ဗတဲကတော့တော်တော်ကြီးကိုကွာချက်ရှိရဆိုပေမဲ့လည်းဘက်မှာဒါလည်းမရရင်လည်းလိုက်ကျုံးမှာပဲဆိုတဲ့ပုံစံနဲ့အဲ့လိုကျုံးထားသေးတယ်ဗျရှင်တွေကတော့ဒီဂိမ်းတူးမှာတော့ပြက်သက်တော့တားကြီးတော့ရှိမနေဘူးသူတပြန်ကိုပြန်နေသားနဲ့ပဲရှင်တော့ပြေးနေတယ်ပေါ်လေးမှာဘက်တွေပါအထိပါလိုက်နှောက်နေဆိုတော့တားကြီးသွားလို့တော့ကောင်းမှာမဟုတ်ဘူးဆိုတဲ့ကြားမှာပဲ frame rate တော့ပြန်ပြက်သွားပြီဆိုတော့ဘက်မှာလည်းချစ်ကလေးကိုပေးရတယ်ချန်ကဲဖထရင်းလေးပါကြာသွားရင်တော့တိတ်တော့မကောင်းဘူးတစ်ဖက်မှာဒီယိုမော့လွတ်သွားသေးတယ်ဆိုတော့ကဒီဘက်မှာအိုးဂျူလီယန်မှာကြာသွားတယ်ဆိုတော့ဖိုးပြည့်ကျတကယ်ကိုလုံးပြနေတဲ့ဒရာကိုဖိုးပြည့်ကတော့ဒီဘက်မှာတော့သူ့အနေနဲ့လုံးပြထားသေးတယ်ရှင်းဘက်မှာလည်းသူလုံးပြထားတဲ့အချိန်ဒီမှာစီစီနဲ့ပဲဒီဘက်မှာလည်းဗားရမဲ့လုံးပြသွားမယ်ထပ်ပြီးတော့မလိမ့်မှာပဲတာယာလေးခွေကိုဒီစားထားတဲ့နေသားမှာ
ဘိုးလေးကိုလည်းကျွန်တော်တို့တစ်ချက်သွားကြည့်ရမယ်ဘိုးလေးနေတာမှာလေဒီဘက်မှာ BS အနေနဲ့တော့အနေငယ်တော့ဒီကရီကိုရှင်းပြီးတော့ချလို့မရဘူးဆိုတဲ့အနေထားကိုတော့သွားတွေ့ရတယ်ကွာချက်ကတော့ဒါပေမဲ့ rate ကတော့ပို့ပြီးတော့ level လေးကနည်းနည်းလေးဟိုတက်နေတယ် level ကွာချက်ကတော့ level 5 ဆိုပေမဲ့လည်းဒီဘက်ကတစ်ချက်ကတော့ rate ကတော့ level 6ကိုတော့ရောက်သွားပြီဆက်တော့ကြည့်ရမယ်အောင်လေးမှာဗာလည်းဖြစ်သွားမလဲသူ့ရဲ့ဘက်ကကိုသွားပြီးတော့ပြန်ခေါ်ထားတဲ့ BSH ဘာမှမရှိတော့ဘူးခွဲဆိုတော့ mid lane မှာတစ်ချက်ပြန်ကြည့်ရမယ်ကျွန်တော်တို့ မချနိုင် ဖန်ကိုဗာလည်းလုံးပြသွားမလဲဒီမှာ score ရဲ့ Latina လေးရဆိုတော့နည်းနည်းတော့ရွားရတယ်ဗျာကျွန်တော်လုံးနေတဲ့ကြားမှာသူတို့ဗာလည်းထပ်သွားမလဲဒီမဲ့တတဲ second တာတဲကလည်းပေါ်တော့မယ်ဆိုတော့ကျွန်တော်တော့မဟုတ်ဘူးဗျာဒီအာဒီခိုးကျင်တာလည်းပါလိမ့်မယ်ဖက်မှာ score အာဒီတော့ပေးလာပြီမပေးလို့လည်းမရဘူးဆိုတော့သူရဲ့တော်တော်လုံးနေပြီဆိုတော့ဖက်မှာလည်းပြန်လန်မယ် frame rate အာဒီပြန်ပေးထားတဲ့ memory frame rate ကတော့အာဒီပြန်ပေးထားဆိုမှကရီးကနောက်ကနေပြန်ပြင်းနေတယ်အိုးသင်မထားတဲ့ဗတဲ့လှည့်ပြောင်းပါပဲကဲ BSH ကတော့ 3 man down ဆိုတဲ့အတိုင်းပဲကျွန်တော်တို့ဒီ second data လည်းထပ်ပြီးတော့ပေးရအောင်မယ်ဗျဒီမွန်တာကတော့ဒီမွန်တာဆိုတဲ့အတိုင်းပဲဂိမ်း2မှာလည်းထပ်ပြီးတော့ချပြနေတယ်သူတို့ရဲ့လက်ရည်တွေကိုဒီစောင့်ကြည့်အောင်မယ်ဗျကရီး item တွေထွက်လာရင်တော့လွယ်မှာတော့မဟုတ်ဘူးဆိုတဲ့အတိုင်းပဲ BSH အနေနဲ့ဗာလိမ့်မဲ့လုတ်ပြသွားမလဲစကန်တာတဲ့တော့ BSH အနေနဲ့ပြန်ပေးရတယ်အချက်မှာပြန်ကြည့်ရမယ်ဆိုလို့ရှိရင်လည်းပေါ်လင်းမှာလည်းငယ်ငယ်ပုတ်တက်မှုရှိနေတော့လုံးမှာမဟုတ်ဘူးပါတော့ခေါ်ကြမှာမဟုတ်ဘူးလေအောက်မှာတော့ Arite Harry ဗာလိမ့်မဲ့လုတ်ပြသွားမလဲဒီမှာ CRA ဝင်လာရူဗတဲ့တွေတကယ်ကိုလိုက်ကျုံးနေတော့မှချစ်ကတော့ RD ကတော့ပေးမှာမဟုတ်သေးဘူးချက်မှာတော့ပြန်ကြည့်ရမှာဆိုလီယိုမတော့ stand မိတယ် President ကြားမှာကောင်းဟိုတစ်ချက်တော့ကြည့်ရမယ်သင်တော့ပြည်နေသေးတယ်ဆိုတော့ဒီမှာ memory လေးကတော့လွတ်သွားမလားလွတ်မှာတော့မဟုတ်ဘူးသူ့မှာ RD ကမရှိဘူးဆိုတော့ကြတော့ဒီ President RD finance လည်းရန်သွားရင်ပေးရမယ်နေသားကြီးအောင်ရှိနေဆိုတော့လွယ်လွယ်နဲ့တော့လွတ်တော့မှာမဟုတ်ဘူးဆိုတဲ့ကြားမှာသူတို့အကုန်လုံးတာဝါထဲကြီးတော့လိုက်တိုက်တယ်ဆိုပေမဲ့နည်းနည်းတော့အန်နေများတယ်ဆိုပေမဲ့ကြတော့ရသွားခဲ့တယ်ဆိုတော့နောက်ဆုံးတကောင်တော့ပြန်ပေးလိုက်ရတော့ဂျန်ဂယ်လေးဖြစ်နေတယ်ဆရာရေးကောင်းတော့ကောင်းတယ်ဆိုပေမဲ့လည်းဒီဘက်မှာတာနေတဲ့အနေထားမှာအဲ့လိုမျိုးကြီးတော့သွားတော့ကြားလို့တော့မကောင်းသေးဘူးတကောင်ကြားရတယ် level ကနောက်ဝဖွဲပြီးတော့ပေးရမယ်တင်းဖြစ်နေတဲ့ BS6 ကိုသွားပြီးတော့ short တက်လို့တော့မရသေးဘူးဗျဘက်မှာ red back ကိုတော့တိုက်ချင်နေတယ်ဒီမော်ဟန်တာတိတ်တော့မလို့တော့သူတို့အနေနဲ့ပြန်တော့ဘက်သွားခဲ့တယ်ဗျပေါ်လင်းမှာလည်းဗာဆက်လို့သွားမလဲဂျူလီယန်နှကောင်းကောင်ချနေရနေသားမှာစကော့ငယ်ကိုလုံးပြနေခဲ့တယ်သူ့ရဲ့မပါမဖြစ်နေရာတွေတိုင်းလို့သူမပါမဖြစ်နေတဲ့အချိန်မှာပေါ်လင်းမှာဗာလိမ့်မဲ့ဖြစ်သွားပြီလေကျွန်တော်တို့တစ်ချက်ကြည့်ရမယ်ဒီယိုမောကိုလိုက်ပြီးတော့ကျုံးနေနေသားမှာစကော့ပဲဝင်လာတယ်ဆိုပေမဲ့ဖလစ်ကာလေးပြန်ပြေးနေပဲခရီးအာဒီဖလစ်ကာလေးနဲ့ပဲနှမ်းခုံနေတယ်ဘလင်းလေးနဲ့ပဲဝင်လာပြီးတော့လိုချင်နေတဲ့ဒီကေးပွိုင်လေးကေးလေးတွေကိုကျွန်တော်တို့ယူကြသွားတယ်ဘက်မှာလည်းပြန်ကြည့်ရမှာဆိုလို့ရှိရင်လည်းလီယိုမော့ပြန်ပြီးတော့အဲ့လိုမျိုးတည်နေမယ်ဆိုလို့ရှိရင်တော့သင်ပြပါမဟုတ်ဘူးဆိုတဲ့ကြားမှာပဲကရီးအိုက်တန်လေးကတော့ဖေးဖေးနဲ့ထွက်လာခဲ့ပြီ404ဆိုတဲ့နေသားမှာတခါမှဟိုတည်မထားသေးတဲ့ဒီကရီးလေးကတော့အချိန်ကြီးကတော့တော်တော်ကြီးကိုကောင်းနေခဲ့တယ်တစ်ဖက်မှာလည်းနောက်ဝတွေကိုဖမ်းပြီးရှာနေတဲ့ကျွန်တော်တို့ရဲ့ဒီအိုးဒီမိုင်းနာ BSH အနေနဲ့လည်းနဝတွေဖမ်းပြီးတွေပြန်တော့ရှာနေတဲ့နေသားမှာဒီမွန်သားကတော့ပေးမှာတော့မဟုတ်ဘူးဗျစောသီးသီးပဲအပ်ပြီးစောသီးပဲဖြတ်ချင်နေတဲ့သဘောတော့ရှိတယ်BSH ဘာတွေများလုတ်ပြသွားအောင်မလဲ fast lock လေးပဲလာပြီးတော့ပဲတူးသွားမလားတူးဖို့ကတော့လွယ်တော့မလွယ်ဘူးဗျတစ်ဖက်မှာအကုန်လုံး9ယောက်လုံးရှိနေနေသားမှာဘာတွေများလုတ်ပြသွားမလဲဒီပတေးကြီးကတော့လက်ပြောင်းကြီးကတော့တော်တော်ကြီးတော့ဖြစ်သွားမလားဆိုတော့တခါမှခါရမ်းများပြီးသွားမလားဘာတွေများဖြစ်သွားမလဲ frame rate memory အာဒီနော3ချိန်မရလိုက်ပဲနဲ့ပဲဒီလိုမော့ရင်းခေါ်ပြီးတော့ပြန်ပြေးနေရနေတာမှာဘာမှကိုလုံးချက်မရှိဘူးကျွန်တော်ပြောနေတဲ့အတိုင်းမှာဒီကရီးကဘန်းရင်ဘန်းမဘန်းရင်ကတော့ကိုင်ဆိုတဲ့ပုံစံမျိုးနဲ့ပဲကရီးရတဲ့တင်းကတော့တကယ်ကိုထောင်မဲ့အနေထားမှာတော့ရှိနေတယ်ဗျရေတဲကလည်းအောက်မှာရေကြီးနေဆိုတော့ကသူ့အနေနဲ့ဘာတွေများလုံးပြသွားမလဲ
ချင်းနေကတော့မကောင်းဘူးဆိုတော့ဒီဘွဲကတော့ချင်းနေကတော့ Game 1ထက်တော့ဆိုးလို့တော့ပြောရမှာပဲ Game 1လို့ပြတ်သက်ကြီးနဲ့မရှုံးသေးတဲ့ BSH တို့မှချက်အနေနဲ့တော့ Cameron Point တွေရောရှိသေးတယ်ဗျ။ဒါပေမဲ့လုံးပြသွားမလဲအပေါ်လေးမှာတော့ Mega Sheet ကျွတ်သွားတဲ့နေသားမှာ Memory RD ကတော့ခင်းလာပြီဗျ။ Frame RD ကတော့အများလို့ဗဒယ်မရှိတဲ့အချိန်မှာသုံးနေရင်စိတ်တော့မကောင်းဘူးဆိုပေမဲ့တာဝရဲကိုလွန်ကျွန်းဝင်သွားတဲ့ဒီ Frame ပြန်ထမ်းထားတဲ့ Factory ဒါပေမဲ့ပြစ်သွားမလဲဒီကောင်ကတော့ကြာမသွားသေးဘူးဆိုတော့ကြာမှာအိုးဗတယ်လေးကတော့တကယ်ကောင်းတယ်ဆိုတော့ကြာမှာပဲဒီကောင်မှကြာသွားသေးတယ်ချစ်ဖိုးပြက်လေးပဲကြာရင်းနေပဲပေါ်လင်းကနေပဲတခါတည်းအံ့သွားမလား white out ဆိုတဲ့နေရာမှာ BSH လုံးမကိုနလန်မထူနိုင်ခဲ့တဲ့နေရာမှာပဲ memory frame လေးကိုပြန်ထွက်ထားတယ်ဆိုပေမဲ့လည်းဘယ်လိုမှတော့မရတဲ့ကြားထဲမှာပဲ game 2လေးရဆိုတော့ဒီမွန်တာပဲနိုင်ရရှိလို့သွားပါတယ်